ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ Polar Entertainment Channel ကနေပြီးတော့ပြန်လည်လို့ကြိုဆိုလိုက်ပါတယ်ရှင်။ပရိသတ်များရှင်ဒီကနေ့မှတင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ကမ္ဘာပေါ်မှာလုံးဝမသိဆုံးနိုင်တဲ့ Jellyfish ငါးရီရဲ့အကြောင်းပဲဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါဒီအကြောင်းအရာလေးကိုမတင်ဆက်ခင်မှာကျမတို့ရဲ့ Channel လေးကို Subscribe လေးလုပ်ပေးဖို့တောင်းဆိုရင်းနဲ့အသေးအသေးတွေတင်ဆက်သိရှိဖို့အတွက်ကတော့ဘေးကကောင်းလေးကိုလည်းနှိပ်ပေးခဲ့ပါဦးရှင်။အလောကျေးဇူးများတင်ပါတယ်ရှင်အစီအစဉ်လေးကိုအခုပဲစတင်တော့မှာဖြစ်ပါတယ်ရှင်ပရိသတ်ချင်းကမ္ဘာပေါ်မှာအသက်ရှင်ဆုံးသတ္တဝါဖြစ်တဲ့ Jellyfish လေးတွေရဲ့လှုပ်ဝဲချက်ကတော့လုံးဝမသိဆုံးနိုင်တာပဲဖြစ်ပါတယ် Greenland ငမန်းများရဲ့သက်တမ်းကတော့နှစ်900နဲ့အရာမရေမြုပ်တုံးကောင်တွေရဲ့သက်တမ်းကတော့နှစ်ပေါင်း2000ကျော်အထိရှိပါတယ်ဒါပေမဲ့ကမ္ဘာပေါ်မှာသက်တမ်းအရှည်ကြဆုံးသက်ရှိသတ္တဝါကတော့လုံးဝကိုမသိဆုံးနိုင်တဲ့ Jellyfish တွေပဲဖြစ်ပါတယ်ပြင်းပြအားဖြင့်အချင်း3မီလီမီတာသာရှိပေမဲ့အဲ့ဒီသေးငယ်တဲ့ကြုံရုံမဲ့တက်တဝါလေးများအရွယ်ရောက်ပြီးတဲ့အခါမှာတော့ကြီးမားတဲ့လက်ကွက်တွေရှိပါတယ်။အဲ့ဒါကတော့ထိခိုက်ဒဏ်ရာရရှိတဲ့အခါဒါမှမဟုတ်ငတ်မို့ခေါင်းပါးခံနေအချိန်တွေမှာသူတို့ရဲ့ဇီဝဖြစ်စဉ်တွေကိုပြန်လည်နိုင်စွမ်းရှိပါတယ်။မတင်နိုင်တဲ့ Jellyfish လေးတွေဒေါက်တာ Holstein နဲ့ပြန်လည်ရှင်သန်နိုင်ဖို့အတွက်ဘယ်လိုမျိုးစွမ်းအားတွေရှိကြတာလဲ။လူသားတွေရရောအုံမင်းရင်းရတာကိုလုံးဝဖယ်ရှားပြစ်နိုင်မှာသလား။ဟုတ်ကဲ့ပါအခုပြောပြပေးသွားမယ်သိပ္ပံပညာရပ်ထွက်ကိုဝင်ရောက်ပြီးတော့လေ့လာကြည့်အောင်နော်ပရိသတ်ကြီးမသိနိုင်တဲ့ Jellyfish တွေကဘလောက်ကြာကြာအသက်ရှင်နိုင်တာလဲဟုတ်ကဲ့ပါသူတို့ကတော့ထာဝရရှင်သန်နိုင်ခြင်းရှိပါတယ် Dinosaur တွေမျိုးတုံးသွားခြင်းလွန်ခဲ့တဲ့နှစ်ပေါင်း66သန်းမတိုင်မီကဒီသတ္တဝါတွေကသမုဒ္ဒရာများအတွင်မှာမျောပါခဲ့တယ်လို့ယူဆချက်ကတော့ပေါ်ပြီးတော့အံ့ဩစရာကောင်းလာပါတယ်ဇီဝဗေဒအရာမသိနိုင်တဲ့ Jellyfish တကောင်ဟာတသက်လုံးအသက်ရှင်နေဖို့ဖြစ်နိုင်ခြင်းရှိပါတယ်ဒါပေမဲ့လေ၎င်းကိုတော့ဤပညာအရာဖြစ်နိုင်ပေမဲ့တက်သေးပြနိုင်မှာတော့မဟုတ်ပါဘူးနော်။ဘာလို့လဲဆိုတော့ဒီ Jellyfish တွေကို1980ခုနှစ်များအစောပိုင်းကတည်းကဂျိုကြားဂျိုကြားလေ့လာခဲ့ခြင်းဖြစ်တဲ့အတွက်ကြောင့်ကျွမ်းကျင်သူတွေများမှာစင်စုနှစ်အနည်းငယ်များသာဒေတာရှိတဲ့အတွက်ကြောင့်သာဖြစ်ပါရယ်။ဟုတ်ကဲ့။ထဲသွင်းစဉ်းစားဖို့အတွက်တခြားအချက်တခုလည်းရှိပါသေးရဲ့။မသိနိုင်တဲ့ရေခုန်ငါးတွေကပြောင်းမြန်အသက်ကိုဆွဲဆက်နိုင်တော့လေပဲ။ငါးများငမန်းများလေများအပါဝင်တခြားသောရေခုန်ငါးတွေကြောင့်အလွယ်တကူသိဆုံးနိုင်ပါတယ်။အဲ့ဒီအတွက်ကြောင့်မို့မသိနိုင်တဲ့ Jellyfish တွေဟာကမ္ဘာပေါ်မှာအရေးအတွက်များလာနိုင်ခြင်းမရှိတာပါ။ပရိသတ်ကြီး Jellyfish တွေဟာဘယ်လိုထာဝရအသက်ရှင်နိုင်ကြတာလဲ။ဟုတ်ကဲ့ပါ Jellyfish တွေဟာ၎င်းတို့ရဲ့သဘာဝတည်တံ့ကိုဘယ်လိုပြောင်းလဲနိုင်တယ်လဲဆိုတာကိုနားလည်ထားဖို့နဲ့တာမန်ရေခုန်တစ်ကောင်ရဲ့အသက်အရွယ်ကိုဥစွာသိရှိဖို့လိုအပ်ပါတယ်။အရင်ကိုထူးဆန်းနေပေမဲ့စိတ်မပူပါနဲ့။ဒါဟာအတော်လေးဥမာရိုးရှင်းပါတယ်။ပုံမှန်အားဖြင့်တော့တည်တတ်တဲ့ရေခူတွေကတော့ဘဝရဲ့အဆင့်၅ဆင့်ကိုဖြတ်တန်းပါတယ်။ပရိသတ်ကြီးအရွယ်ရောက်ပြီးတဲ့ Jellyfish Medusa တွေဟာမျိုးဥတွေနဲ့တုပ်ပိုးတွေကိုရေထဲကိုပေါက်စီမှဖြစ်ပြီးတော့အဲ့ဒီဆဲနှမျိုးဟာမျိုးအောင်ပြီးတော့မျိုးဥကိုဖန်တီးဖို့ပေါက်စီသွားမှာပဲဖြစ်ပါတယ်။မျိုးအောင်ထားတဲ့ဥ Planula လို့ခေါ်တဲ့ပိုးလောင်ငယ်လေးအဖြစ်ပေါက်ဖွားပါတယ်။၎င်းကအနုကြည့်ပိုးကောင်နဲ့တူပြီးတော့လွတ်လပ်စွာကူခံနိုင်ပါတယ်။ပလန်ဒူလာလို့ခေါ်တဲ့မျိုးအောင်ထားတဲ့ဥဟာပိုးကောင်ငယ်လေးအဖြစ်ပေါက်ဖွားပါတယ်။၎င်းကအနုကြည့်ပိုးကောင်နဲ့တူပြီးတော့လွတ်လပ်စွာကူခံနိုင်ပါတယ်။ပေါ်လက်အစာချေစနစ်ကိုဖွံ့ဖြိုးပြီးတော့သူ့လိုလိုအစာကျွေးနိုင်တဲ့အဆိုင်ခဲမျက်နှာပြင်ကိုရှာဖွေဖို့အတွက်ပလန်ဒူလာကစဉ်သက်လာမှာဖြစ်ပါတယ်။ရေအပူချိန်လိုအခြေအနေနဲ့ကန့်ညီတဲ့အခါမှာတော့ပေါ်လက်ကသင်းငယ်တဲ့ကိုလိုနီတစ်ခုဖန်တီးဖို့သူ့ကိုယ်သူပုံတူပွားပြီးတော့လိမ်မိုင်းဆိုင်ရာမျိုးပွားမှာဖြစ်ပါတယ်။အဖီယာကျောသားတွေနဲ့အာယုံကျောတွေအစ်စ်ဖွဲ့စည်းပြီးတဲ့အခါမှာတော့ပေါ်လက်ရဲ့အပိုင်းတစ်ခုဟာလွတ်လပ်စွာကူးခတ်နိုင်ကြီးထွားနိုင်ပြီးအစာကျွေးနိုင်တဲ့အဖီယာဖြစ်လာပါတယ်။မက်ဒူဆန်၎င်းဟာအရွယ်ရောက်ပြီးတဲ့ရေခူငါဖြစ်ပြီးတော့တခြားသောရေခူတွေနဲ့လိမ်မိုင်းဆိုင်ရာမျိုးပွားနိုင်ပါတယ်။များသောအားဖြင့်တော့အချိန်တို့အတွင်းမှာသေဆုံးတတ်ပါတယ်။ဒါပေမဲ့လေသူရဲ့အသက်အန္တရာယ်ကိုစိုးရိမ်ရတဲ့အထိထိခိုက်ရင်တောင်မှမသိနိုင်တဲ့ရေခူတွေဟာသူရဲ့ဥကောင်းကနေတဆင့်သူရဲ့တန်တရာဆက်ဝန်းကိုပြန်ပြီးတော့လည်ပယ်နိုင်ပါတယ်။အစာငတ်ခြင်း၊ဒဏ်ရာရခြင်း၊ဒါမှမဟုတ်ရေထဲမှာအေးလွန်ခြင်း၊ပူလင်းခြင်းဖြစ်ပါကအရွယ်ရောက်ပြီးတဲ့ Torritosis Tonia သမုဒ္ဒရာကြမ်းမြင့်ကိုကြာဆင်းသွားပြီးတော့ Tissue သေးသေးလေးအရင်အေးလိုလူသိများတဲ့အဖြစ်ကိုပြောင်းလဲသွားပြီးတော့တပန်ပေါ်လက်ဖြစ်လာပါတယ်။ပရိသတ်ကြီးလူသားတွေရော Jellyfish လို့မသိဆုံးနိုင်တဲ့သူတွေဖြစ်လာနိုင်ပါသလား? Jellyfish ကဘလို့ထာဝရအသက်ရှင်နိုင်တယ်လဲဆိုတာကိုဖတ်ပြီးတဲ့နောက်မှာတော့ဒါကိုကျွန်ုပ်တို့ရောဘလို့လုံနိုင်ပါလိမ့်ကံကောင်းစွာပဲမသိနိုင်တဲ့ Jellyfish တွေဟာဗဂျမဲဘတ်ထွန်ကိုအလိုအလျောက်သွားနိုင်ပေမဲ့လူသားတွေကတော့ဒီအသွင်ကူးပြောင်းမှုအဆင့်ကိုကျွမ်းကျင်မှုအရန်ကိုမှအလံဝင်လို့ပါတယ်။ကျွန်တော်တို့ဟာဘယ်လိုလက်တွေ့အသုံးချမှုမျိုးနဲ့မဆိုဝေးကွာရဲလို့မိကလေးလက်ထာကပြောထားပါတယ်။
ဒါပေမဲ့ဒီရေကူမှာဖြစ်ပြနေတာကိုလေ့လာခြင်းအပြင်သူတို့ရဲ့မျိုးပိစာကဆဲရီကိုဘယ်လိုပြောင်းလဲစေတလဲဒီပြောင်းလဲသွားတဲ့ဆဲရီဟာတခြားသူတွေနဲ့ဘယ်လိုပေါင်းစည်းမလဲဆိုတာကိုပြောပြနိုင်လိမ့်မယ်လို့ပြောလဲပါတယ်ဟုတ်ကဲ့ပါဒါတွေကတော့အခြေခံနားလည်ဖို့သဘောတရားတွေဖြစ်တဲ့ဆဲရီပြောင်းလဲဖြစ်ပေါ်ခြင်းနဲ့တရှုမြပြောင်းလဲဖြစ်ပေါ်ခြင်းတို့ပဲဖြစ်ပါတယ်ဒါပ
ပြောင်းလဲနိုင်ပြီးတော့၎င်းတို့ပြုတ်မှုပုံကိုကြည့်ရှုနိုင်ပါတယ်ပရိသတ်ကြီးဒီမသေးနိုင်တဲ့ဂျယ်လီဖစ်တွေဟာဗမာရှင်သံပြီးတော့နေထိုင်ကြပါတယ်လေကျွမ်းကျင်ပညာရှင်များကတော့မသေးနိုင်တဲ့ဂျယ်လီဖစ်တွေဘယ်နေရာကမကပေါက်ဖွားလာတယ်လဲဆိုတာအတိအကျမသိရသေးပေမဲ့ဒီကနေ့ခင်မှာတော့၎င်းတို့ကိုကမ္ဘာတဝန်းမှာရှိတဲ့အပူပိုင်းဒေသတွေမှာအများဆုံးတွေ့ရှိရပြီးတော့ဂျာရီအားလုံးဟ
ตัวเจ้าตัวมันยังหาตัวมันก็เรียนในยามมาเที่ยวทะเลชิมยานี่จะสิ่งก็พอตัวมันเปลี่ยนใจตัวเจนเพียบไปเองไอ้หนามาดีเจลลี่ฟิชตัวเองชิมยามาจุ่ยชิเขมีรอแล้วก็โน้เบลล์ตัวละเขจารีสุรากูเลี้ยเขมีไอ้รากูเต็มที่จุ่ยจมูกเขาไปเองโอเควะเชนไอ้คู่เต็มที่ไปแค่ไหนเจ้าอย่างเลียรอแล้ววันมันเต็มสองไหนเนี่ยเจลลี่ฟิชงารีเจ้าไม่เพียบไปเองโอเควะน้องทุกคนมาบริทรีอาจารย์ Hello, Bahudura Yasya, Jangya Liruigo, Disabito Omle Surago, Samyo Jishu Abhivo Dwe Pekongyi, Nusalai Pari. Pari Dwe Alungne, Jalei Biro, Sondre Jamare Shih.